နိုင်ငံရဲ့ area ထက်ပိုကျတဲ့လေကြောင်းရန်ကာကွယ်ရေးစုံအတွင်းသို့တရုတ်နဲ့ရုရှားစစ်လေယာဉ်တွေဝင်ရောက်လာမှုကြောင့်တိုက်လေယာဉ်တွေပြန်တက်ပြီးစောင့်ကြည့်သတိပေးခဲ့ရကြောင်းတောင်ကိုရီးယားစစ်တပ်ကဒီဇင်ဘာလ14ရက်ကြာသပတေးနေ့ကပြောကြားခဲ့ပါတယ်။တရုတ်လေယာဉ်20နဲ့ရုရှားလေယာဉ်4စင်းဟာကိုရီးယားလေကြောင်းကာကွယ်ရေးစုံ KADIZ အဖြစ်လူသိများတဲ့အရှိပင်လေသို့မနေ့7နာရီ53မိနစ်ကနေ12နာရီ10မိနစ်အထိဝင်ရောက်ပြန်တန်းသွားကြောင်းစိုးရဲပူးတွဲစစ်ဦးစီးချုပ်ယုံကဆိုပါရယ်လေကြောင်းရန်ကာကွယ်ရေးစုံအတွင်းမဝင်ရောက်မီတောင်ကိုရီးယားစစ်တပ်ကထောက်လန်းသိရှိခဲ့တဲ့ဖြစ်လာနိုင်တဲ့အခြေအနေတွေအတွက်ကြိုတင်ပြင်ဆင်ဖို့တိုက်လေယာဉ်တွေပြန်တက်တက်ဖြန့်ထားခဲ့ပေမဲ့လေပိုင်းနဲ့အတွင်ကျူးကျော်ဝင်ရောက်ခြင်းမရှိကြောင်းထည့်သွင်းပြောကြားခဲ့ပါရယ်လေကြောင်းရန်ကာကွယ်ရေးစုံတတ်မှတ်ချက်ဟာလုံခြုံရေးအရာလေယာဉ်တွေကိုကန့်တတ်ဖို့ကြိုးပမ်းတဲ့နိုင်ငံတစ်ခုရဲ့လေပိုင်းနဲ့ထက်ပိုမိုကျယ်ဝန်းတဲ့ area ဖြစ်ပြီးနိုင်ငံတကာမှာတရားဝင်သတ်မှတ်ထားတာမျိုးမရှိပါဘူးတရုတ်နဲ့ရုရှားတို့ဟာမြောက်ကိုရီးယားရဲ့အစင်လာမဟာမိတ်တွေဖြစ်ကြပြီးပျုံယန်းနဲ့မော်စကိုကြားစစ်ရေးဆက်ဆံမှုကြီးမားလာခြင်းကအန္တရာယ်ရှိကြောင်းဝါရှင်တန်ကပြီးခဲ့တဲ့လကသတိပေးထားပါရယ်